အားလုံးမင်္ဂလာပါရှင်ရမစီစရှာင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စိုးတင်သားဖြစ်ပါတယ်အခုဗီဒီယိုလေးကတော့ကျွန်တော်အရှိဗီဒီယိုမှာပြောခဲ့တယ်ပေါ့နော်အဲစာစုလေးတစုကိုဖတ်မိရယ်ပေါ့နော်အဲစာဖတ်တဲ့သူတိုင်းကအောင်မြင်လားဆိုတော့ခေါင်းစဉ်လေးနဲ့ကျွန်တော်ဖတ်တဲ့ချိန်မှာကိုကျွန်တော်စာတွေဖတ်နေတယ်တလားလဲစာတွေဖတ်တယ်အဲနှစ်တည်းရလဲစာတွေဖတ်တယ်ဘတ်အဲလားတွေလဲကျွန်တော်ဖတ်တယ်ပေါ့နော်ဒါပေမဲ့စာဖတ်တဲ့သူတိုင်းလားအောင်မြင်လားဆိုတဲ့အချိန်မှာကျွန်တော်အော်ငါစာဖတ်နေတာကြီးရလဲအောင်မြင်ဖို့တော့တခုခုလိုတယ်ဆိုတော့အတိလေးတစ်ချက်ဝင်နေပါတော့เนาะအဲအဲ့ရဲ့ topic နဲ့လဲကျွန်တော်ပြောဖို့အတွက်တခြားစာအုပ်တွေကိုကျွန်တော်ရွေးဖတ်ဖို့လဲရှိတယ်အဲ့ဒါအဲဒါကြိုပြီးတော့ကျွန်တော်ပြောထားတာပါเนาะနောက်ခေါင်းစဉ်နဲ့ဒီစာဖတ်တဲ့သူတွေအနေနဲ့လဲဘယ်လိုမျိုးရှိလဲဆိုတော့ကျွန်တော်ပြန်ပြီးတော့အဲ topic တစ်ခုအနေနဲ့ video တစ်ခုလုပ်ပါမယ်အဲ့ရဲ့ဂရီတိုင်းကျွန်တော်ဒီနေ့ကတော့အဲ့ topic လေးနဲ့ video တစ်ခုအဲလာပြောပြတာဖြစ်ပါတယ်လာ sharing လုပ်တာလာမျှဝေတာပေါ့နော်အဲကျွန်တော်ပြောတဲ့ဟာတွေကမှန်ခြင်းလဲမှန်မယ်မှားခြင်းလဲမှားနိုင်တယ်ပေါ့နော်ဒါကျွန်တော်ရဲ့ကိုယ်ပိုင်ကျွန်တော်ရဲ့တဦးသီးသောပုဂ္ဂလိကခံစားချက်အဲသိတဲ့ဟာလေးတွေကျွန်တော် sharing လုပ်ပြရပါပေါ့နော်သဘောထားကွဲလွဲနိုင်တယ်အဲတချို့ကွဲလွဲတဲ့ဟာတွေကကျွန်တော်အဲ့ရှူထောင်နဲ့မမြင်သေးတာပေါ့နော်အဲ့ရှူထောင်နဲ့မမြင်သေးတာဖြစ်တဲ့အတွက်အဲဒီခု video ကြည့်နေတဲ့သူတွေကကျွန်တော်ပြောအဲ့ဒါတော့မဖြစ်နိုင်ဘူးဒါတော့နိုင်နေပေါ့เนาะအဲ့လိုမျိုးလေးတွေလည်း sharing လုပ်ပေးသွားပါဒါမှတချို့ဟာတွေကြတော့အဲပြောလိုက်တဲ့အချိန်မှာတယောက်ယောက်ကပြောပြတဲ့အချိန်မှာကိုမတွေးမိတဲ့ရှူတောင်ပေါ့เนาะဩဟုတ်ပါလားဆိုတဲ့ပုံစံမျိုးဖြစ်တယ်ပေါ့เนาะအဲအကြောင်းမလို့ဒါကတော့အမျိုးမျိုးသဘောထားကွဲလိုက်နိုင်နိုင်ဆိုတာပထမအဆုံးပြောချင်တာပါအဲဒါဆိုရင်အဲပြန်ပြီးတော့ topic လေးကိုတွားရအောင်ပေါ့เนาะဆပတ်တဲ့လူတိုင်းအောင်မြင်လားဆိုတဲ့အချိန်မှာစာဖတ်တာကြိုင်လို့တော့စာကြီးတိုင်းမှုလုပ်တဲ့သူတွေစာဖတ်တာကြိုင်လို့တော့စာအုပ်ဆိုင်စာအုပ်အငားဆိုင်နေဖွင့်နေသူစာအုပ်ဆိုင်အဖွင့်နေသူတွေစာဖတ်တာကြိုင်လို့တော့စာပေနဲ့ပတ်သက်တဲ့အနည်းဆက်ရာတွေကိုလုပ်တဲ့သူတွေပေါ့နော်အဲ့လိုလူတွေကရောလူတိုင်းကအောင်မြင်လားဆိုတာကိုအဲကြည့်ရမယ်ပေါ့နော်အဲ့လိုမျိုးအောင်မြင်လားလို့ပြောလိုက်တဲ့ချိန်မှာကျွန်တော်ဘာကိုထပ်ပြီးတွားပြီးစဉ်းစားမိလဲဆိုတော့အောင်မြင်တယ်ဆိုတာဘာကိုပြောချင်တာလဲအဲ့ဒါလေးကိုပြန်ပြီးတော့ထပ်ပြီးစဉ်းစားမိရယ်ပေါ့နော်ဘယ်အရာကအောင်မြင်တာလဲအောင်မြင်နေဆိုရဟာလေအတိုင်းတာတွေအများကြီးရှိရပေါ့နော်အဲ့ဒါလေးကိုကျွန်တော်အရင်စဉ်းစားမိရလူတယောက်ကချမ်းသာတာအောင်မြင်တယ်လို့ခေါ်တယ်။ तू ကလူတယောက်မှာဆိုရင်တိန့်တစ်ထောင်ရှင်သူ့တွက်ကအောင်မြင်တဲ့ချမ်းသာရည်လူတယ်။ဒါပေမဲ့လူတယောက်နောက်ထပ်တယောက်ကတိန့်တစ်ထောင်နောက်ထပ်တယောက်ကတိန့်တစ်သိန့်ဟောဘီလီယံနာမီလီယံနာအဲ့လိုမျိုးထရီလီယံနာတွေအထိဖြစ်မှချမ်းသာတယ်အောင်မြင်တယ်လို့ထင်နေသူတွေလည်းရှိတယ်ပေါ့နော်။ပြီးတော့တချို့ကြတော့မိသားစုလုံးဝကိုအောင်မြင်တဲ့အဲတချို့ပြောလဲအောင်မြင်တဲ့မိသားစုတွေဖြစ်ပါစေအိမ်ောင်ကြီးဖြစ်ပါစေဆိုပြီးရှိသူတို့တို့အောင်မြင်တာကြတော့မိသားစုတွေပျော်ပျော်ရွှင်ရွှင်နဲ့နေရမယ်ဟာကသူတို့တို့အောင်မြင်တာဖြစ်မယ်ပေါ့နော်နောက်ထပ်တချို့ကြတော့ဒီသာသနာအဲပုံကိုတွေပေါ့နော်သာသနာပြုနေတဲ့ပုံကိုတွေအတွက်သူတို့တို့အောင်မြင်မှုကဒီချမ်းသာတာလည်းမဟုတ်ဘူးဒီအောင်မြင်တဲ့အဲမိသားစုအဲဒီအောင်မြင်တဲ့အိမ်ောင်ကြီးတို့ကလည်းသူတို့တို့ကအောင်မြင်တာမဟုတ်ဘူးပေါ့နော်သူတို့တို့မတ်ဖို့နှိပ်ပတ်အဲရဖို့အတွက်ပေါ့နော်အဲ့လိုမျိုးဟာတွေကသူတို့တို့အောင်မြင်တာတချို့ကြတော့လည်းဘဝကိုပျော်ပျော်ရွှင်ရွှင်နဲ့နေရသွားခြင်းတဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးကြလဲသူတို့အတွက်အောင်မြင်တာပေါ့နော်ဒါတော့ကျွန်တော်ရေခံယူချက်ပေါ့နော်အဲတချို့တွေလည်းအမျိုးမျိုးကွဲနိုင်တယ်ပေါ့နော်ကျွန်တော်ကတော့အဲ့ဒါလို့အရင်စဉ်းစားလိုက်တယ်အဲအဲ့ကြမှာကိုကဘာအတွက်ကိုအောင်မြင်ချင်တာလဲပေါ့နော်တချို့ကြအော်စိတ်နှလုံးသားလေးတွေကနူးညံ့အောင်လူသားဆန်အောင်အဲနူးဘဝမှာလူတွေကိုကိုချင်းစာတရားနဲ့နေနိုင်အောင်အဲ့လိုမျိုးပေါ့နော်သူ့ကိုကြီးလိုက်တာနဲ့အဲဒါလူသားဆန်ဆန်ပေါ့နော်အဲ့လိုမျိုးဘဝကိုဖျက်ဆီးမိရောအောင်မြင်ခြင်းတဲ့သူရှိတယ်။တချို့ကြတော့အဲမိဘကိုကိုရဲ့မိသားစုကိုကိုကကောင်းကောင်းမွန်မွန်ထောက်ပံ့ခြင်းနဲ့ခုနလိုတိန်ကိုတောင်းချီတိန်ချီချမ်းသာတာမဟုတ်ဘဲနဲ့ဒီရဲ့သူ့ရဲ့မိသားစုလေးပေါ့နော်ခုနအိမ်ောင်ရဲ့မဟုတ်ဘဲနဲ့ဒီမိသားစုကိုယ့်ရဲ့အဖေမိအဲ့လိုမျိုးတွေကိုကောင်းကောင်းမွန်မွန်နဲ့အတိုင်းတာတစ်ခုထိထားနိုင်အောင်သူ့အတွက်အောင်မြင်ခြင်းလို့လည်းသတ်မှတ်နိုင်တယ်ပေါ့နော်အဲ့လိုမျိုးတွေကိုကျွန်တော်အရင်ဆုံးတွေးမိလိုက်တယ် or အဆောမှာမှစာဖတ်တဲ့သူတွေကကိုကဘာကိုအောင်မြင်ချင်တာလဲခုနလိုမိခင်ကောင်းတယောက်ဖခင်ကောင်းတယောက်ဖြစ်ချင်တယ်အဲ့ဒါဆိုရင်ဘာစာတွေဖတ်လို့ရမလဲကလေးငယ်တွေရဲ့အလေးချင်းတွေဖတ်လို့ရမလဲကလေးငယ်တွေဘယ်လိုပြုမှုလဲအဲ့ချိန်မှာကိုကဘယ်လိုမျိုးပြုစုပြိုးထောင်ရမလဲပေါ့နော်ကလေးငယ်တွေဘယ်လိုစာအုပ်တွေပေးပြီးတော့ဖတ်ဖို့ကိုကအရင်ဘယ်လိုမျိုးလုပ်မလဲအဲ့ဒါမျိုးဆိုရင်ဒီဟာကသူ့အတွက်အောင်မြင်ဖို့အတွက်စာဖတ်ခြင်းတစ်မျိုးပေါ့နော်ကျွန်တော်တို့တွေဆိုရင်အရင်ပြောတယ်စာဖတ်တဲ့သူတိုင်းအောင်မြင်လားဆိုတော့မအောင်မြင်ဘူးဒါပေမဲ့အောင်မြင်တဲ့သူတိုင်းကတော့စာဖတ်တယ်ဆိုတော့စာစုလေးရှိပေါ့နော်အဲ့လိုပဲကိုကအဲထားပါတော့အတတ်ပညာတစ်ခုခု
เสียงวันส่วนแรกเสียงวันอินเดียส่วนแรกอินเดียตู้เย็นเนี่ยเป็นมาตู้เอามีหมดด้วยอะไรเนี่ยปัตตานีสาอุดีผ่านไหมแล้วตุ๊ดตาสาอุมหอบเนี่ยตู้เย่ดียาตาสาอุมหอบเนี่ยตู้เย่ปาตาเย่สาบีบ่เนาะแล้วส่วนยี่คนเราตาตน้าเวนันนี่ส่วนเลยตู้เนี่ยปัสสาวะเนี่ยพยาฮอริโอตู้พยายามไม่ลีจิพี่เราขาดแล้วพี่เราช่วยหมดเพราะว่าพี่เราช่วยชิมพี่ตามหมดส่วนยี่คนเราตาสามหมดเลยไปส่วนยี่ดีจันทร์เราเรียดีดีนั่นลงตาหาละบอกว่าองค์นั้นหาละเดี๋ยวพี่บุด้วยอารมณ์มีสายเนี่ยสาวเดียวพยายามไหมเนาะด่าเราสาเปอมิโอซาโกะเบาโลจินาเล่บอกมูดีวิสาเปอมิโอซาเรคเวบิโอพัดเดี๋ยวส่วนยี่ด่าเอาเมียเนี่ยดูเดียวพี่เมลุจันทร์ทีมยี่มีเดี๋ยวจันทร์แชร์เล่าด่าพี่เดี๋ยวด่าเราอันย้ายไปเปลี่ยวไหมส่วนเนาะที่ท็อปิกที่อยากแชร์เนาะอันย้ายไปเลยชื่อไหนเนี่ยแล้วเมื่อจันทร์ที่ท็อปิกก็บอกเนาะอย่างเฮฟวี่เนี่ยพี่ตามมาสิโลดีแล้วเนี่ยแม่ยันอะไรแม่เอาเมียเนี่ยดูดิพี่จ้าบ้าจีก็ว่าบ่าวเอาเมียจีน่าเลยถ้าว่าเนาะก็อย่าเอาเมียมัวซาต้าเตโก้กางกางหมอนหมอนเนี่ยเช็ดซาเช็ดพี่อ๋อหรือไม่เช็ดแต่เตลูกพี่จีน่าส่วนยังซาต้าเนี่ยปัตตาเดสาวดีพะบอกเนาะถ้าเนาะก็บ่าวเอาเมียจีน่าเลยบอกมูดีพี่อ๋อซาเปอมิโอซาดีคุยทว่าพี่อ๋อพะโลยาเลยไอซาเปอเลยดีดันพะพี่อ๋อพี่อ๋อไม่เข้าไปเนี่ยดีบัวมาชื่อวิดีโอมาจันทร์เนี่ยซาพันนี่ชอบพันนี้ส่วนพี่อ๋อจันทร์วิดีโอตะคุ่นเราถ่ายเนาะสาวบลูพะเลยพระเมาส่งสาวพะเดส่วนยังดีดันแม่มาพาไปเนี่ยบลูดักนี่เนี่ยพาไปเลยบลูจินต้องมาเลยบ่เนาะอะไรเลยเล่าถ่าชีอะไรเหมียวนีแลนจ้าจ้าเลยพาไปส่วนยังเอาเมียเนี่ยดูพี่เมียเลยจันทร์ยงจีบาร์เลยจันทร์เลยจู่ๆนี่เดี๋ยวพี่บาร์เลยเกย์ถ้าส่วนยังดีนี่วิดีโอเลยก็ดีแล้วเนี่ยยันไล่ยันน่าไล่บาร์เมียอะไรงูจีบุญมาเลย